is Radio Free Asia. The following program is in Burmese. Mingla mela khe ma khmyar. Dik ni 2019 khu August 30 ye RFA lo la de Asha nan ye Buru ni mela ban season ni ko American myo so Washington DC myo daw kan ni sat tin thun nu ni ba bi. Tinaw wa mong de se ma khmyar. Tinaw ga san san tin ma di season ni ko Myanmar san naw chein ma ne 9 na ya ni 10 na yi thi line do meter 16 kilohertz 1005 line do meter 19 kilohertz 1903 ne line do meter 25 kilohertz 1083 ga ni ထုတ်လွှင့်နေပါတယ်။ဒီကနေ့မနေ့ထုတ်လွှင့်ချက်တွေထဲမှာနောက်ဆုံးရသတင်းတွေနဲ့အတူသတင်းပေးဖို့ကျဆက်သွင်းပညာကနေထုတ်လွှင့်နေပါတယ်။ရခိုင်ပြည်နယ်မှာအကြမ်းဖက်တိုက်ခိုက်နေတဲ့အစိုးရအကြမ်းဖက်သမားတွေရဲ့ရည်မှန်းချက်ဟာနယ်မြေပိုင်ဆိုင်မှုဖြစ်တယ်လို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ဒုတိယဥက္ကဋ္ဌဗိုလ်ချုပ်အောင်ရဲဝင်းကပြောပါတယ်။တမတော်ကကိုရေးဦးစီးချုပ်
ကျွန်တော်တို့ကတော့ဒီအမေရိကန်ပြည်ထောင်စုကိုခေါ်ယူပြီးလူဝတ်တလူညှိနှိုင်းဆောင်ရွက်ဖို့ရှိကြောင်းလည်းပြောဆိုပါတယ်။တမတာဦးထင်ကျော်ကတမတော်ကိုရဟန်းရှင်တွေတုံးဆွဲကုန်ပြူထားကြောင်းလည်းပို့ချုပ်ပတ်ချုပ်တင်ရပြောပါတယ်။ဒေသရှင်တွေကိုပြည်တွင်းပြည်ပလက်နောက်တွေအမေရိကန်တရုတ်ဗန်လားဒေ့ရှ်စတဲ့နိုင်ငံတွေကစစ်တပ်မှုတွေတက်ရောက်ခဲ့ကြပါတယ်။ဒီတွင်မြန်မာနိုင်ငံမှာရိုဟ
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ရေးအစိုးရရဲ့ဒီစီစဉ်တွေကိုအမေရိကန်ပြည်သူစုဝါရှင်တန်ဒီစီမှာရှိတဲ့သူတွေဟာခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့အကြမ်းဖက်တိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးရန်ကုန်မြို့ကအမျိုးသားပြည်နယ်ချင်းကြားစီကြီးနဲ့ညီညာရေးဗဟုထာနအဲ့လားပြည်စီမှာတပ်မတ်နေတဲ့တွေ့ဆုံခြင်းအတွင်းပြောကြားခဲ့တာဖြစ်ပါတယ် ကျွန်တော်ပြည်နယ်မှာအစိုးရအကြမ်းဖက်သမားတွေကနေမြေသိမ်းပဲချင်တာကြောင့်အကြမ်းဖက်တိုက်ခိုက်မှုတွေပြုလုပ်ခဲ့တာဖြစ်ကြောင်းဒုတ်သားစာတဲ့လက်နက်တွေလက်လုံမိုင်းထောင်တာတွေပြုလုပ်ခဲ့တဲ့အတွက်လူငယ်ရေးတပ်ဖွဲ့ဝင်တွေကမဖြစ်မနေပြစ်ခတ်တားဆီးရတာလို့ရှိခဲ့တယ်လို့လည်းရှင်းလင်းပြောကြားခဲ့ပါတယ် ရခိုင်ပြည်နယ်မောင်နှောဘူရီတောင်ရသေးတောင်မြို့နယ်တွေမှာအကြမ်းဖက်တိုက်ခိုက်ခံရလို့နေရာစုကထွက်ပြေးရသူတွေပြင်းမိနေတဲ့ဒေသခံတွေကိုအချိန်မီကယ်ဆယ်ဖို့နဲ့ဒုက္ခသည်တွေရဲ့အခြေခံလိုအပ်တာတွေကိုအစောတလင်ဆောင်ရွက်ပေးဖို့ပြည်တော်စုအစိုးရကိုတိုက်တွန်းတဲ့အရေးကြီးအဆိုကိုရခိုင်ပြည်နယ်လွှတ်တော်အရေးပေါ်အစည်းအဝေးမှာမနေ့ကတင်သွင်းလိုက်ပါတယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ
Aya, Mount Romeo and Miao Paima Bono, Allo Pimine, you are Nazi Dunga Chivare, Mount Romeo Ne, Town Paima, Sikunia Chivare, Biro Mount Romeo Ne, Chipe, Don Mine Cat Guama, Situa Chivare, Dilo Be, General Buzi Rao, Pema Leve, Kondain, Yoagan Hiro, Lunia Johaleve, Dinetti, Mayu Town Jovoma, Sine Biro, Batuma, Kuninke Seye, မလုံနိုင်သေးဘူးဒီတိုင်းပဲသူတို့ပြင်နေသေးတယ်ဆိုတာကိုသူတို့တွေရဲ့ပြောပြချက်အရသူသိရပါတယ်တချို့ရွာတွေမှာလုံညုံရေးရှိပေမဲ့အစုံရောက်ကျန်းပြတ်သမားတွေကလူရင်းအားနဲ့လာရောက်တိုက်ခိုက်တဲ့အတွက်အင်းအားသမီးရတဲ့အပြင်ဘေကူမှာထွက်မရပဲပြိမိနေတယ်လို့လဲဦးထွန်းသာဆိုင်ကပြောပါတယ်ဆိုကောကန်ကွက်တဲ့လူရှိလို့ဆက်လက်ဆွေးနွေးဖို့ရခိုင်ပြည်နယ်လွှတ်တော်ကဆုံးဖြတ်ပါတယ် မောင်တော်ဒေသမှာဒီလ25ရက်နေ့25ရင်းနေ့မှာအစိုးရအကြံဖက်သမားတွေကလက်လုံမိုင်း50ငါးလုံးဖောက်ခွဲခဲ့ပြီးရွာခုနှစ်ယောက်ကင်းစကန်တစ်ခုနဲ့မြို့ပေါ်ရပ်ကွက်နှစ်နေရာကိုမိရှုခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီကပြောပါတယ်။မောင်တော်နဲ့ဗုဒ္ဓတော်မြို့မှာအနည်းငယ်တည်ငြိမ်နေပြီးမောင်တော်ပူရီရောင်ကားလမ်းကိုပြန်ပွင့်ပေးလိုက်ပေမဲ့မြို့နယ်အလောင်းဝေးတ
Japa the ma benu panzi yami tare, sura, soya got the rematopia di babu. Soya, Suzene, toya the ring you woo a gem, yamabi, chisa, pipa the ring, tanari ne. Pirim the ring media the ma seto u, yakainginego, muniga, toqua babade. Did the ring go, RFA the ring da gominte young people like ava? Sakaibine, Buddhidon Mondone, Sidiron Munir, ma pibone, Japa da Kamurija, Sidi Mugu. လူဘုံ200ကျော်ထွက်ပြီးလာခဲ့ကြရမှာအခုထိထွက်ပြီးလာသူ3000ကျော်ရှိနေပြီလို့သိရပါတယ်ထွက်ပြီးခလုံးလာသူတွေထဲမှာရခိုင်မြို့ခမိတဲ့တိုင်းနယ်လူမျိုးတွေပါဝင်တယ်လို့ခင်ရူပါသာဝင်တွေလည်းပါဝင်တယ်လို့သိရပါတယ်ထွက်ပြီးလာသူတွေအတွက်လူမှုဝန်ထမ်းကစားရေးနဲ့ပြည်နယ်နေရာခြားခြားရေးပြည်တော်စုဝင်ကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တို့ဟာလောတာတွေကိုကြီးပေးနေတယ်လို့ခိုင်မြင်တဲ့အစိုးရအဖွ
ကျွန်တော်ကတော့ဒီအပိုင်းမှာပေါ့နော်အဲ့လိုပိတ်မိနေတဲ့ရွာငါးစေးတုံးရာရှိပြီဒီနေ့ဆိုရင်လေအဲ့လိုပဲသွားပြီးလိုအပ်ချက်တွေကိုဖြည့်ဆည်းပေးနေတယ်ထွက်ပြေးလာတဲ့တွေဟာကျွန်တော်ရင်ကြောင်းတွေစာတင်ကြောင်းတွေဓမ္မကျောင်းတွေရေစခန်းတွေနဲ့တပ်စခန်းတွေစတဲ့လူလူချင်းစီတဲ့နေရာတွေမှာကုလုံးတွေကြတာဖြစ်ပါတယ်ဒါမှမဟုတ်လူအပ်ချက်တွေအတွက်ကျွန်တော်ယုံကြည်ဆန္ဒတောင်းဆိုသူ
ကျွန်တော်တို့အမေရိကန်ပြည်ထောင်စုအော်ရီဂွန်ပြည်နယ်ပို့ဒလမ်မြို့နယ်မှာလူဝင်ကြောင်း90ခန့်ကစခိုင်းပြည်နယ်ပြည်ပခန့်နယ်ပတ်သက်ပြီးဆန္ဒပြကြကြပါတယ်ဆန္ဒပြဝင်နယ်ပတ်သက်ပြီးပို့ရန်ရောင်းရောင်းဖွဲ့ပြောရေးဆိုခွင့်ရှိသူဦးချခိုင်ကစခိုင်းပြည်နယ်မှာအပြစ်မဲ့ပြည်သူတွေဦးအိမ်မဲ့ဖြစ်နေရတဲ့အပေါ်မှာမြန်မာဆိုရအနေနဲ့တာမီပေးဖို့ဆန္ဒပြကြတာဖြစ်ကြောင်း
ပြောင်းဖြစ်သွားတဲ့အချိန်မှာဘူလောက်နိုင်ငံကိုပြောင်းဖို့မယ်လို့ထိုင်းဝန်ကြီးချုပ်ပြောရုပ်ချန်ဟူချန်ကပြောဆိုကြောင်းဖော်ပြပါတယ်။နေရာရှိပြောင်းရတဲ့သူတွေကိုလက်ခံဖို့အတွက်ထိုင်းကာကွယ်ရေးဝန်ကြီးဌာနနဲ့လူနုံကြီးဌာနတွေကပြင်ဆင်နေကြပါတယ်။ရင်းအားလိုပဲနေထိုင်စရာတွေပေးထားမှာဖြစ်ပြီးသူတို့အသင့်ဖြစ်တဲ့အခါမှာပြန်ပြီးတော့ပို့မှာဖြစ်ပါတယ်လို့ထိုင်းဝန်ကြီးချုပ်
ဒီတိုင်းဝင်ကတ်ထုတ်ပြီးဖို့အခုအစိုးရလက်ထက်မှာပထမဆုံးအကြိမ်ခွင့်ပြုလိုက်ပါတယ်ဒီကြောင့်အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့ရင်အားဝင်ကြီးဌာနဒုတိယညွှန်ကြားရေးမှဦးမင်းစောကပြောပြပါတယ်ပြည်ခွင့်ပြုထားတာကတော့ကျွန်တော်ကအခုခွင့်ပြုတာပထမတစ်ခင်းအစိုးရလက်ထက်မှာဟိုနေရာ69မြောက်ခွင့်ပြုထားခဲ့တယ်အခုအစိုးရလက်ထက်မှာမိသားစုပါဝင် 69ခွာသွားတဲ့မြန်မာနိုင်ငံသားဟောင်းမြန်မာနိုင်ငံသားဓာတ်မမဟုတ်နိုင်ငံသူနဲ့အင်တာဗျူးထားတဲ့ဆက်ဆက်နိုင်ငံသားစသူတွေအများနဲ့နေထိုင်ခွင့်ရှောက်ထားနိုင်ပါတယ်အမေရိကန်မှာနေထိုင်နေတဲ့မြန်မာနိုင်ငံသားဟောင်းတွေနဲ့စင်ကာပူနိုင်ငံမှာနေထိုင်တဲ့မြန်မာနိုင်ငံသားဟောင်းတွေအများဆုံးရှောက်ထားကြတယ်လို့ပြောပါတယ်အများနဲ့နေထိုင်ခွင့်ရသူတွေဟာပြည်သူ၅နှစ်နေထိုင်ခွင့်ရရှိမှာဖြစ်ပြီ
Nanisi, the Dan Tama Shotan Mare, did the ringo RF is rained out, Mawia Mumi, people like Tava. Kusalabido, Nagaraga the Rene would be about me. Neguriaga, Japananga Mogupiabi, don't you look at a ball, lean as usual. Kuratamaga Saya, American Dama, Nikki Haliga, they don't like body. American the Marafangale, Neguria, the Loyaha, the Dada Mayo, Gavananga with Jamaba, Bubido, a teacher was in Mapibi. ဒီလုံရအတွက်ပြန်လဲတုတ်ပြန်မှုနေလန်ဘုံစုံအသိရှိနေတယ်လို့ပြောလိုက်ပါတယ်။ပြေကူရီယာဒုံမြာဟာပြစ်လုပ်ပြီးဆမ်နီလောက်အတွင်းဂျပန်နိုင်ငံဘဝနေပြီးတော့ဖြတ်သွားပြီးကြတဲ့နောက်အစိပ်ပိုင်းသုံးပိုင်းကွဲထွက်သွားခဲ့ပြီးတော့ဂျပန်နိုင်ငံရဲ့အဓိကကျွန်းတစ်ခုဖြစ်တဲ့ဟိုကိုင်ဒိုကျွန်းရဲ့အရှေ့ဘက်ပစိဖိတ်သမုဒ္ဒရာတွေကိုကျောက်ရောက်သွားခဲ့တယ်လို့ဂျပန်အစိုးရကပ
ဒီအခြေအနေကိုမြန်မာစစ်တပ်မှလက်ကူရီးယားရဲ့တုံးကျဆက်တမှုကတနင်္ဂနွေလုံးအပေါ်တရုတ်ချင်းချောက်မှုဖြစ်လို့လက်ကူရီးယားပေါ်ပြည်အားတုံ့မြင့်မှုသဘောတူခဲ့ကြပါတယ်။ဂျပန်ကပ်ဘိနက်အတွင်းဝင်ချုပ်ဂျိုရှိဟီရီကလည်းဂျပန်ဆိုရအနေနဲ့လက်ကူရီးယားကိုအပြင်းထန်ဆုံးကန့်ကွက်ပြီးကုလသမဂ္ဂဒုံနိုကြီးကောင်စီအရေးပေါ်အစည်းအဝေးခေါ်ယူဖို့တိုက်တွန်းခဲ့ကြောင်းလည်းပြောကြားခဲ
Taiwan Jijo Hong in Nashana Wadje, Nangangula Madrigo, Chesimpian Thimam Ho Pulo, Nangajai, Winita Naga, Miniga, Piojane Pare, Siman Kangamu, Yampin Mune, Diayuma, Amu, Mayan Sangin, Yenaha, Tainangani, Piget, Rimbaka, Trapizorawa, Tuan Bama Nangangu Lemane, Dandaman Nangangu Leman Nassau, Gainsau Tavare, Tari Magap, Yipata Nanganga, Nangangu Lemma Leshimelo, Yusa Yavare, ตุ๋นနိုင်ငံကူလက်မှတ်တွေကိစ္စနိုင်ငံသားရေးရုံးကိုရောက်မလာသေးဘူးလို့နိုင်ငံသားရေးဝန်ကြီးကပြောပြီးရလဟာပြပတ်နိုင်ငံကနိုင်ငံကူလက်မှတ်ကင်ဆောင်မဆောင်အတိမပြုတ်နိုင်ဘူးလို့နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရသူကသတင်းတော့တွေမင်းများနဲ့အခါပြန်လည်ဖြေကြားပါတယ်ထောင်းနိုင်ငံမှာလူနေကြီးတပ်ဖွဲ့ခေါင်းဆောင်ဟောင်းကနေအမျိုးသားဗုဒ္ဓဘာသာရုံးကြီးအကြီးအကဲဖြစ်လာသူကိုဝန်
ထိုင်းနိုင်ငံတပ်ဖွဲ့ကကျောင်းကံပေါင်း၄၀၀ကျော်ရဲ့ဝင်ငွေရရှိပုံကိုပို့လင်းမိသားမှုရှိအောင်ဆောင်ရွက်မယ်လို့ကြေညာခဲ့ပါတယ်။ထိုင်းဖွဲ့တော်ကြီးကြောင့်လည်းဟာနှစ်စဉ်အမေရိကန်ဒေါ်လာဘီလီယံနဲ့ချီပြီးလူငွေရရှိနေကြတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာထင်ရှားတဲ့ဓမ္မကာယကျောင်းတိုက်ဆရာတော်ဟာငွေကြီးခါဝါချမှုကျွလွန်နေတယ်လို့ထိုင်းလူငွေကြီးတပ်ဖွဲ့ကမတင်ငါ
ตัวเวงก็เลยไปแล้วเปียงเลยล่ะฮะตู้อภิเษกไปแล้วหมดเว้ยบาดาเยเปียงเปียงเลยยิ่งมาอาจารย์ไปไหนอ๋อวันนี้จะอยู่มาอันนี้ก็ขอท่านเลยจะพิจารณาวันนี้จะไปรับยุทธ์ชาวจ้ากับพิสูจน์ไปเลยเนี่ยฟังเลยไปสุยาเย่ยาต้องขมันเย่มือเย่ปัจเจกลุ่มวิปยานในมือสีรากูตัวตายายาสีบุอัฐปันพี่มือเนี่ยสุยจังเนี่ยจิ้งเปียงเปียบุสิสนาสีรากูอาณาเชี่ยวมากุสมีดาสุกับพิจารณาเลยตั้งรัฐจุดาตีกับมันนี่ก็พิจารณาไป นั่นเป็นตัวเบวายเลยไม่เปลี่ยวเลยพิสูจน์เปลี่ยนไปจริงเนี่ยมาคุสมีดาสุยเจ้ากูเปลี่ยวกันยาตัวเดียวกันนี่จะเส้นตีอะไรล่ะดูตาตีกับเปลี่ยวไปอาณาเชี่ยวมาคุสอาทั้งกูอยากเสียสักคนเนี่ยมาปีดูอาณาเนี่ยเปลี่ยวจากตัวปีนั่งตรงนี้จะมาอเมริกันพี่รำสุขวายมาติดส่งตัวไปอาณาเชี่ยวมาตัวเนี่ยตัวมีดาสุยอเมริกันดอลล่าง่ายไปเลี้ยงง่ายเสียไปเลี้ยงเรา อยากอยู่ตัวเองหรือสื่อสารป่าวเองตัวเราอยากมาเรื่อยจุลงเกี่ยวกับเรื่องวิ่งการมาตัวเองปีป้ามากวนลงตัวเราเลยพี่ป้าเองที่อินเดียเนี่ยสักเดือนมาหมดเลยส่งตัวเราไปบ้านมาผู้นั้นงานก็จุดอะไรไปเลยที่โมเวนัสีไปอินเดียผู้นั้นเนี่ยที่อยู่ตัวนั้นเนี่ยสักทว่ากันคงมีเงี้ยที่อยู่ในผู้นั้นงานจะไปเนี่ยเงียบไปเลยเนี่ยมาผู้นั้นเนี่ยนี่ก็ไม่สวยอินเดียอยู่ตัวด้วยสิ่งนี้ไปเลย คู่เราในนั้นจะเชิงกันแล้วน่าจะเชื่อมดูน้ำมันสูบชินดีเชินดีส่งตัวต่อไปเพื่อไปเลยแล้วเมื่อไรที่อยู่ในงานมันจะมาเมื่อสิบวันยี่มีผู้มีดูดในเรื่องในงานมีผู้บริษัทที่ดีนี่ละกันมันได้เงินมากู้ลูกส่งมาแค่ละเพื่อไปเลยอันนี้นี่ละกันกูบราซิลรัสเซียต่างอเมริกาอินเดียเนี่ยที่อยู่ในงานกูเที่ยวจะมาเพื่อไปเลยแต่ที่นี่กูจริงจังกันละเพื่อไปเลยเนี่ย RFA มีมาไว้สิ่งนี้เสร็จแล้วทุกเรื่องนี้ไปเลยอุตส่าห์เยี่ยมกูเบี้ยมาก็อยากให้พี่เนี่ยจำเป็นมุกิสานอ๋อโอ้ประเดี๋ยวทศนันดีอยากให้พี่เนี่ยมาพิบวันนี้จำเป็นมุกิเนี่ยปัตตาบีจำเป็นมุกิเทพีอุบลินเนี่ยนี่ที่จะพิจารณาสวาเยี่ยมกูในงานยี่ปารีนั่นเสียเสียปารีก็จริงจังจะทุบยังไงไปเลยไอ้ที่จริงจังจะทุบยังมาบ่าวเนี่ยมีอุตส่าห์ยังนับพิบวันดูได้ยี่ปารีอุกตาอุตส่าห์ว่าองค์ยังนั่นอาราฟิตเรียนเราไม่เวียนมุมยังก็
ก็ว่าจริงๆจะทุบเปลี่ยนท่าด้วยอะไรเช่นเป็นเจ้าอย่างกูที่ก็มีอาเปียวสูตรจะมาเลยเช่นแต่ละก็เจ้าแพร่จากกูที่ก็ทำไปจริงๆกูบางวันเห็นสุขภาพน้ำวิโรไล่กินได้จริงๆดีแต่ว่าเจ้าเจ้าอย่างที่ก็เลยเป็นเรื่องเรียกเช็คปีนี้อะไรเนี่ยลุงชงยี่มีสี่อ่ะมีมีอุปกรณ์ละผู้ด้วยกูช่วยใจอะไรเออว่าเลยยากขึ้นก็เลยอยู่ที่นี่ก็ตัวดีก็ช่วยที่ดีก็ เอ้ยบ่ตัวมาเป้แต่ไงอันนี้ทารีพี่นี่อะไรเออจ้าจ้าเนี่ยบอกแต่เนี่ยจะรู้ดีมาลาบีรู้ดีทุกปมีรู้จริงอะไรเช่นมาบางคนทุกอย่างเช่นที่ว่าที่อาจารย์พูดเนี่ยปัตตาบีโอสุยากาการด้วยนี่เด้เช่นนี่ปมเอาเสียรู้อันนี้เนี่ยปลุมยาตัวโบราณสิว่าเลยเช่นเมื่อสิลิบาดิเมื่อสิลิบาดิจันโอสิลิบีเด้เออเราไปเลยจันโอก็จะดีเจ้าก็จะเนี่ยเจ้าลุงจันโอลุยเนี่ยมีดอกจันโอรู้เจ้าเจ้าเคยเด้ จีโนโรดีเจลูเอเดชูเรกิจะวิ่งยิงเจ็บยากเจ็บยากเกิดเจ็บยากเกิดบาดเจ็บยากเราดีก็จะเลี้ยงส่วนจีโนโรเล็กที่ตัว
ตัวเองมุ่งว่าอามลูกอามยาลูกจะรู้เต็มใจเต็มเทวะเลยแต่ใครมีเนื้อมาอาจารย์พันมุ่งเพื่อป้อนเนี่ยเทตารีมาจายนารีเยอะที่นี่เดียวเอาไปลุชินี่เลยเช่น เนี่ยเสรีเนี่ยที่บอกตรงที่เราไปเจอเราดีเลยเราไปมาเราเจอเราที่ที่บุญเจอเราเนี่ยบุญมาเจอเราดีกว่าพงเสรีพงเลเมียจับบุเจ้าเราพงเสบิดอกุยต้องยาเลยเจอเราดีมาไปเขียนยาบีอาศัยอาศัยยังไงยาบีเจอเราบุญลุงยังเลยมีมิวกับกูคงรู้เจอเราที่ที่เสรีพวกกันเลยเจอเราเออพงมุ่งเสรียอดแห่งที่ที่เลยเจอเราบุญลุงยังเลยตัวเจอเราเลยบ้ามาไม่ใช่ไหนกู เอาจริงๆคุณลุงที่ไม่คุณนี่จะรู้จริงๆเปล่าเลยเนี่ยน้าวที่เนี่ยเด็กเส้นงานเส้นเจ้าจ้ารู้จริงๆรู้กูพงเสดินี่ที่พงเสดเลยไม่อยากพูดที่นี่เลยนี่นั่นแสดงเนี่ยที่ที่เชียร์เลยที่นี่อยากสูงสิ่งที่เราไม่ได้ยินอะไรแต่เพียงแค่ละที่ทวีนี่อะไรได้ยินอะไรเยอะจังก็เราเล่าสิ่งนี้เลยเช่นเราจะเช่าที่เราเลยสิ่งนี้ดีกว่าเลยเอาเสียดีเอเดียเสียดีเราก็จะรู้เอเสียดีเราจะรู้ได้ไงป่าวสิ่งที่เราได้เล่าสิ่งนี้ดีกว่า
မျိုးကမီနဲ့မျိုးနဲ့သမီးနဲ့သူတို့ပေါ့နော်တစ်စီရော်ရေနောက်တိုင်းနဲ့တျော်လုံးဆိုရင်ကျွန်တော်တို့ငါးစီချက်ခေလောက်တော့ပြင်နေကြည့်ပါတယ်ဒီအကြမ်းဖက်မှုဖြစ်ပွားနေတဲ့နေရာမှာဒီမျိုးကမီနဲ့တိုင်းနဲ့တိုင်းနာရီရပဲဘာကြောင့်မလို့ဒီလောက်အများဆုံးတစ်ဖက်ခံနေရရလို့ထင်ပါလဲရှင် အဲ့ဒါလေပြောဖို့ခက်တယ်ကျွန်တော်တို့အသေးချာမသိနိုင်တော့အဲ့ဒါစဉ်းစားကြည့်ပြနေတယ်မြေပြင်မှာဖြစ်နေတဲ့ဒီတိုင်းသားတွေတစ်ဖက်ခံရမှုဒီတောင်ရွှေ့နေရတာနဲ့ပတ်သက်ပြီးတော့ဒီပါတီအနေနဲ့ပေါ့နော်အစိုးရကိုဘယ်လိုမျိုးပြောဆိုပြီးတော့ကူညီတောင်းထားတာမျိုးများရှိပါလဲရှင်ဒီကျွန်တော်တို့ကတော့ဒီစိတ်အလေးအနေနဲ့လူချင်းပါတယ်လက်ရှိဒီလက်တလို့ဖြစ်နေတဲ့စာနေရေးကအခြေအနေလောက်တစ
ဒီကိုရုပ်ဖိစင်းနေတင်ပြရအောင်ဆိုပြီးတင်ဆက်တင်ပြတာပဲရှိတယ်။နောက်တရားတင်ပြတော့ကျွန်တော်မရှိသေးပါဘူး။ဒီသားမှာဖြစ်ပွားနေတဲ့ကျန်းမာခံရမှုကြောင့်ပြောင်းရွှေ့လာရတဲ့ခြေရွာကလူတွေနဲ့ပတ်သက်ပြီးတော့ဒီစားနေခါခက်ခဲလည်းဖြစ်နေလို့သိရပါတယ်ရှင်။အဲ့ဒါကတော့လည်းတော့မှဘလို့အခြေအနေမျိုးတွေရှိနေလို့များပြသိရပါတယ်ရှင်။ ແລະເປັນຢູ່ກະປົງລາເສດເດີ້ເຮົາເຊື່ອໃນຂາຍຈົນເອົາເຂດຄິດຫນີແດ່ສະດໍລະຊື່ຍຍາແດ່ເຊັ່ນເລັ່ນຫນີຍາແດ່ໂຕດາລົບໄປດາລົບໄປຈົນລູກຄົນເຂົ້າວ່າດີລູກອາຈານພັດຫມູ່ຜິດປ້ວຫນີແດ່ດີບຸດທິດາວມອງດໍແນ່ດີຍະເຕດາວເດຕາຫຼືມາດີມືຄະມີດາຍແນດາຍັນດາຫຼືນີ້ຖາຍແນ່ຈີຍາກາອັນນີ້ມາສຸສຸບາບັນຍາລောက်ມາຊິວ່າແລ້ວຊິຍໍບົງລິງາດີລောက်ຊິມີແນ່ຊິມ
ဒီကြောင့်ကိုအရဖေသတင်းတော်ကိုဝင်းကူကလကသတင်းပေးပို့ချက်တရားလဲထုတ်လွှင့်မှုရှိတယ်နော်ဒေါက်ဆန်တဲ့ဟုတ်ပါတယ်ရခိုင်ပြည်နယ်ကအစွန်ရောက်အကျန်းဖက်သမားတွေရဲ့ရီမန်းချက်ဟာနေမြေပိုင်ဆိုင်မှုဖြစ်တယ်လို့တမတော်သတင်းမှတင်ကြားရေးအဖွဲ့ဒုတိယဥက္ကဋ္ဌဗိုလ်ချုပ်အောင်ရွေးဝင်းကပြောကြားလိုက်ပါတယ်ဦးသစင်ကြီးကြောင့်ကိုအရဖေသတင်းတော်ကိုဝင်းကူကလကသတင်းပေးပို့ထားပြီးမ
ပြင်းအောင်ခံမှာမှာဒီကနေ့သတင်းစာရှင်းလင်းပွဲအကြံပေးကြတာဖြစ်ပါတယ်တက်မတော်သတင်းမှန်ပြန်ကြားရဲ့အဖွဲ့ဒုတိယဥက္ကဋ္ဌဗိုလ်ချုပ်အောင်ရဲဝင်းကအစိုးရအကြံဖက်သမားတွေရဲ့ရည်မှန်းချက်ဟာနေမြေပိုင်ဆိုင်မှုဖြစ်တယ်လို့အခုလိုပြောပါတယ်အနိမယီမန်ချက်ကိုလိုပြောထားပါတယ်ကျွန်တော်တို့ဒီတကယ်ကိုဒီနေမြေတစ်ခုကိုတို့ရဲ့လုံလောက်နေမြေပေါ့နေမြေပိုင်ဆိုင်မှုကတို့ရဲ့အနိ
ลงจองเยซีโจเปาโลไม่เข้าปูโลสิ่ผ่านเยียนเนี่ยลงจองเยดุดิยายาชิโจปูโจตันทุดเต็งอ่ะคุณรู้เปล่าวะเนี่ยลงจองเยซีไม่เข้าเข้าปูลงจองเยซีไม่เข้าเข้าปูถ้าก็เราสักครั้งไม่รู้จังเราว่ามาสักครั้งด้วยถ้าก็เราถ้าตัวเราดีสักแค่สักครั้งนี้เข้าไปลงจองเยซีเปาเหมือนส่วนเราจันทร์เราคุณสักครั้งตัวเด็กถ้าได้ใจกันนะเข้าไปตัวเด็กคุณมา จ้าเกล้าตรงนี้สักครั้งนี้แต่เมื่อจันทร์เราพี่บอกว่าเปลี่ยนไปเราจันทร์เราเปลี่ยนไปเราคุกันโอนินเงียบไปเลยสักครั้งนี้ถ้าเป็นอย่างนั้นเราต้องรับอุทิศจากอะไรจำเราโก้ยังให้ยืมเลยต้องเสียบุคคลผู้ชายเลยจังเลยเปลี่ยนไปเลยมีแต่ลงจงยินเนี่ยกางเกงกางเสื้อคอยอยู่วิรู้อัตโนมัติแล้วสามีพูดเลยผู้เจ้าตันทุ่งเต็งอ่ะคุณรู้เปลี่ยนไปเลยที่รู้จะเป็นเพื่อนที่จะมาไม่ยอมเปลี่ยนงานมือเลย So,
ကျိုးပါဆောင်ရွက်ရရှိပါတယ်သို့တော်လည်းကျန်တဲ့တိုင်တိုင်းမှုတွေတပြတ်မှုတွေဖြစ်ရှင်တွေဟာကျခုပြပို့ပြီးတော့ပြင်းထန်လာလို့ရှိရင်ကျွန်တော်တို့နိုင်ငံရဲ့နောက်ဘက်တခါသူ့ပေါက်ပေါ်နိုင်ပြီးတော့မင်္ဂလီကျန်တဲ့ဖွဲ့အဓိမဒီမှာရင်းနှီးဖြစ်တဲ့ကျွန်တော်တို့နေမီဒီဆောင်ရွက်ရမှာအဆင့်မြင့်ဆုံးဖြစ်တဲ့ကျွန်တော်တို့မြို့သားကာဝေးနဲ့လူမျိုးရေးကောင်စီစည်းဝေးကိုခေါ်
ကျွန်တော်တို့ရင်းနဲ့ကာကွယ်ရေးကောင်စီခေါ်ယူရေးအဆုံးဖြတ်ကိုနိုင်ငံတော်သမ္မတကဒါဆောင်ရွက်ရတာဖြစ်တယ်လို့လည်းပြောကြအောင်ရေဝင်ကပြောပါတယ်ဒီကနေ့သတင်းစာရှင်းလင်းပွဲကိုပြည်ဝင်ပြည်ပဒသတင်းတော်တွေအမေရိကန်တရုတ်ဘင်္ဂလားဒေ့ရှ်စတဲ့နိုင်ငံတွေကစစ်တမ်းမှုတွေတက်ရောက်ခဲ့ကြပါတယ်ရှင်ဒါကတော့ RFA သတင်းတော်မဆင်မဝင်းရဲ့တင်ပြချက်ဖြစ်ပါတယ်လို့တော်ဆက်တာ RFA ကဆက်လက်ပြီးတော့ထုတ်လွှင့်နေပါတယ်။မတည်အခုရခိုင်ပြည်နယ်သတင်းကိုမော်ရဆာပြီးတော့ထုတ်လွှင့်ပြရအောင်နော်။ဟုတ်ကဲ့ပါရှင်။ရခိုင်ပြည်နယ်မြောက်ပိုင်းကဘူတီတောင်မောင်တော်နဲ့ရတိတောင်မြို့နယ်တွေမှာဖြစ်ပွားနေတဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ထွက်ပြေးတိမ်းရှောင်နေရနေကြရတဲ့သူတွေဟာအခုဆိုရင်တပေါင်း2000လောက်ရှိနေပြီဖြစ်ပါတယ်။ဒီအခြေအနေနဲ့ပတ်သက်လို့ရခိုင်ပြည်
ကျွန်တော်အရဖီတရင်တော့မတ်တီဗီမင်းစစ်ဆက်သွယ်မိမြန်ခဲ့တာပါရှင်။ကဲမကြီးခုလည်းကျွန်တော်တို့ဆက်သွယ်မိမြန်ချက်တစ်ထုတ်ဖက်ဆက်ရအောင်ပါနော်။ဟုတ်ကဲ့ဒီလိုပါလက်တလောဖြစ်ပေါ်နေတဲ့ကျန်းဖက်မှုတွေနဲ့ပတ်သက်ပြီးစန့်ကျင်ရှုံချကြောင်းလူခွင့်ရေးပညာပေးဖွဲ့ကဒီကနေ့ကြေညာချက်ထုတ်ပြန်ပါတယ်။ဒီကြေညာချက်နဲ့ပတ်သက်ပြီးတော့အဖွဲ့ဝင်တဦးဖြစ်တဲ့ဦးက
ဒီကတော့ကျွန်တော်တို့ကဒီကဘာလုံးပေါ်မှာရှိတဲ့လူသားချင်းချင်းပေါ်မှာအကျန်းဖတ်မှုတွေပုံပုံများလာတဲ့အတွက်ဒီနှစ်ပိုင်းပေါ့နော်နောက်တစ်ခုကအဲအကျန်းဖတ်မှုဖြစ်လာတဲ့ပုံမှာဒီလူခွေအကြောင်းဆိုတဲ့ပိုင်းနဲ့တကယ်စကားတွေကိုကျောင်းဝင်တိုင်းနဲ့တွေ့ရတယ်ဆိုတော့ကျွန်တော်တို့တွေလည်းဒီလူခွေအယူအဆမော်ဒီရတဲ့လူခွေရဲ့ပေါ်ပေါက်လာပုံတွေကလည်းဒါဒီနှစ်ပိုင်းတွေ့ရင်လက်
ตัวนั้นล่ะดิลูกเนี่ยเป็นอันดีสามหมู่เรียนนี่ล่ะเรียนทุ่งอะไรเนี่ยตัวนั้นดิอาจารย์พามูดีก็ได้สิบหกชิดเลยท่านเจ็บหกชิดเลยไอ้เนี่ยดูด้านส่วนเหมือนเดิมมาเนี่ยมันมีแม่เนี่ยอาจารย์พามูดีสิบหนึ่งเลยย้อนไปย้อนลูกคุยพอมาปูแค่แต่กิจการนู่นที่บ้านอะไรตัวนั้นตัวใหญ่ อันนี้บอกมาจริงๆว่าจำพามูเอ็ดบอกตบ่าวลูกคุยยังบุลาดบอกตบ่าวก็ยังว่าสั่งเจมิลาร์ที่เด็กนี่คือว่าพามันตายถ้าเราจริงๆว่าคุกคุกจะกัดชื่อเสียงกูเลยป่าเลยบอกเนาะโอเคที่จำพามูสูเลยอ่ะพ่อมาอุจจาระว่าเป็นลูกตั้มมาเลยใช่ที่จำพามูเขียนเจียวเป็นลูกมีตั้มมาป่าเลยจำพามูสูเราอ่ะเหรอคุยจะแสดงว่ามาเชคามีดอ่ะเนี่ยมวยนี้เนี่ยมีอันลูกจ้าละอ๋อปงด้วยเนี่ยพอสั่งเนี่ยอารมณ์นี้เนี่ยบอกเนาะไอ้ล
ကျွန်တော်တို့ကစတင်တယ်စုံစားတယ်ကျွန်တော်တို့လူတင်တာကကျွန်တော်လူခွေပညာပေးနေတာကအပိုင်းငယ်ငယ်ရူသားမျိုးနဲ့ဒီရဲ့ကျောင်းနဲ့တရားဘသူညီမမလက်ခံတာမျိုးမေတ္တာတရားထုံးကားတာမျိုးမေတ္တာတရားထားတာမျိုးပုံစံတရားထားတာမျိုးကိုဒီကရည်ရွယ်ချက်တွေအတွက်ဒီကပိုင်းကွန်ပျူတာရဲ့ငယ်ငယ်ရူနဲ့စတင်တဲ့ဖယ်လို့ရပုံမျိုးမဆိုကျွန်တော်တို့ကစုံစားတယ်ပေါ့နော်ဟုတ်ကဲ့အခု ညီမလေးကမှအခုလက်ရှိဒီရခိုင်ပြည်နယ်အတွင်းမှာပဲပေါ့လေဒါအကြံဖက်မှုတွေဖြစ်နေတယ်ဆိုတော့ဒီအကြံဖက်မှုတွေကအခုဒီလူအခွင့်အရေးနဲ့ပတ်သက်ပြီးတော့လေဘလောက်ထိထိခိုက်မှုရှိနေတယ်လို့ဦးကျော်တဲဦးတို့ညီမလေးရှင်းအကြံဖက်မှုတွေကတော့ဒီမှာကျွန်တော်တို့များနေတာပဲအချက်အလက်ဖြစ်နေတဲ့အကြံဖက်မှုအင်္ဂါတွေနဲ့ညီလာတယ်ပြီးတော့မှပုံများလာတာတွေ့လို့ဒါကျွန်တော်တို့ကဒီအကြံဖက်မှုလို့ ကမြတ်တက်ပြီးတော့ရှုံချလိုက်တာမျိုးဖြစ်တယ်ပေါ့တကယ်တော့အကြံဖက်မှုဆိုတာကအရင်ကလည်းရှိခဲ့တယ်ဒါပေမဲ့အခုကပုံပြီးတော့များလာတာကဆိုတော့လူမျိုးရေးပေါ်မှာမတူညီတဲ့လူမျိုးစုပေါ်မှာအခြေခံတယ်မတူညီတဲ့နိုင်ငံရေးအမြင်ပေါ်မှာအခြေခံတယ်မတူညီတဲ့အတွေးအခေါ်တွေမှာအခြေခံတယ်ခံပြီးတော့ဖွဲ့စည်းဆက်ဆံမှုတွေပုံများလာတယ်အခုလက်ရှိအချိန်မှာအကြံဖက်မှုအချိန်အရင်ကထက်ပုံပြီးတော့မှပ
ไอ้มาส่วนเนี่ยที่ลันนั่นแม่เนี่ยลันนั่นการห้องเด็กเจ้าเนี่ยจะตายดีกว่ามาเจ้ามาตายดีกว่าจำพมุ่งเดียแต่เด็กเนี่ยแม่เนี่ยจำมุ่งเดียไอ้เราเนี่ยจำดีกว่าดูงานอะไรกันเลยตัวตุยอะไรอาปุ่มพิมพ์ทำอะไรนี่ตัวเราไม่เนี่ยโอเคโอเคแล้วที่จำเพื่อได้ไปกูคุณดูเส้นจีนยงเชื่อใจยงแต่ดามกาเวแต่ชาบารีย์ลูกสาวเดนเนลูย์มันยังมาดีเลยเช่นดีกว่าเราจำพมุ่งเดียกูบอกเจ้าเนี่ยยืนอยู่ได้จำพมุ่งการใช้ยูเรียน
ยืนยันจากดูวิทยาเสร็จหมดประเดี๋ยวมองตรงจุลนุกูรายงานที่อาจารย์ฟังมูลูกคุยชอบฟังมูลูกดาวกูก็นั่งลงนั่งนี่วิ่งก็คุณมาจุลนุที่จะรู้ว่าเป็นยาพิบุตรอะไรนี่เนี่ยด้านสิ่งใดด้านที่เราสงสัยเดี๋ยวบอกเลยอุบลเนี่ยด้านสิ่งใดยังอยู่ที่เป็นมูลเนี่ยด้านสิ่งใดแต่เราด้านสิ่งใดข้ามาบาลีที่เราเรียนก็แค่เรื่องว่าข้ามบิลวาบิ มาจูโลเมงกันเองก็ไอจูโลเมงดูโกตุนจะลงนาก็ตัวเองจะลงนาก็คุณมาจูเรียที่จะนอนว่าสั่งลงดาวบุษย์อะไรก็จะงานเดียร์ได้ไม่ได้เดียร์สั่งลงนาเรามาทุ่งอ่าวอ่ะที่เป็นยาเป็นสั่งลงนี่จะนอนพิจิตรดูเรื่องนี้เลยจ้ะโอเคอุจจาระอุลุพิจารณาเรื่องจิตสุจมาเลยเช่นถ้าเราเล่าเรื่องพิบวานี่จะเป็นมูลนิธิปฏิบัติสั่งจริงชุนชาจ้าวจริงจ้าเจ้าทุกอย่างกันในปฏิบัติสัตว์มีเนี่ยจริงจ้าเกล้าว่า แกไม่ติดสิบเอ็ดดอกค่ะเดี๋ยวเนี่ยปฏิบัติที่เดียวจะกูเลี้ยงเสียเอาเนาะโอเคป่ะเช่นมีมาหนึ่งแกมาจำเราเนี่ยใจด้านเล่นนักการพอดีจ้ามานี่บางคนเนี่ยเสียจบพิบวานี่เลยพิบวินเสียเจ้าแต่เนี่ยชีเลสิบเอ็ดดอกค่ะเดี๋ยวฮะกูเองกูอยากเปลี่ยนบุญยี่หลังเวนี่เสียสุดเลยจ้างกูรอจำเราอาร์ฟีไว้รอดูดอกค่ะมาสู้จิตเดียร์ทาร์บาร์เช่นตัวตาเสียมีอะไรเช่นนั่นท้องสุดกูเนี่ยสั่งละมาสามปีพิบวานี่เลยก็เช่นแล้วนักการตะเพ
ကျင်းပြီးတဲ့အခါတည်းပေါ်ကနေမြေစာပင်ဖြစ်နေကြရပါတယ်။ကချင်ပြည်နယ်အတွင်းနောက်ဆုံးတိုက်ပွဲကတော့ပြီးခဲ့တဲ့ဩဂုတ်လ၁၂ရက်နေ့ကမိုးကောင်းမြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်နီနာကျေးရွာတွေကဒေသခံတထောင်လောက်ဟာနီးစပ်တဲ့နံတီးမျိုးဝကိုထွက်ပြေးတင်းရှောင်ခဲ့ကြရပါတယ်။မြန်မာနိုင်ငံမှာတမရော်ပါဝင်လက်နက်ကိုင်အ
Marin, O Amigo, Song Quabido, Yay Doka des Canema, Colone do, the Tain and the Pound at Shinivare. Araha, Kachinina Machine, Louis, Go Yai, no Pied the Low. Doka des Canema, Colonia Duri, Conasa Yai noha, amuse the Miri Pibare.
เนี่ยชีวิตเราพิจารณาเนี่ยพิจารณาสายอะไรเองจะมาเองสังสรรค์มุกอะไรไม่ใช่ตลอดพิจารณาจ้าตัวเรื่องจะมาเองที่ไกลหลายอะไรฮะเลยอันอ้อเสียเราไม่เข้าบ่าวไอ้ลูกสาวคนนี้เนี่ยจะมาเองสังสรรค์มุกกูนี่กูลงล็อกอ่างมาพิจารณาไปไหนจะมาน้าท่าสิบวันที่พิจารณาแล้วลูกทุกคนในกูสานาจีเนี่ยยังวิ่งหนีจากกันแล้วลูกเดินดูเรื่องไปสู่หันดาราเรื่องเล่าลาบยามาเลยปีนี้เราโอ้กูล่ะนักแสดงนี่การ์เม ก็เช่นบินเนี่ยสรุปที่ต่างกันสิบเอ็ดข้อเดียร์ด้วยชิสเซชิมิโอเซนยังใจเนี่ยเป็นเรื่องลูกเพื่อสิ่งก็สันติตัวอย่างลูกเรียมาตาสีแข็งเงียบอะไรตัวอย่างเขตเดียดตาเช่นนี้กูชิสเซชิมิโอเซนยังใจเนี่ยเป็นเรื่องลูกเพื่อสิ่งก็มันมีนี่ก็คือลูกเปียกเก็บอะไรอะไรมาเนี่ยเนี่ยเลยเนี่ยวุ้ยเนี่ยคำใบเปลี่ยนแล้วเท่าไรไอ้เจ้าเวชีวะแล้วเท่าไอ้ลูกแค่เท่าไรที่สุดเลยตัวสิเลยพ่อพ่อไม่ยอมให้หนอตัวเป็นชาติ
ดังนั้นการหมุนตัวมาผู้ค้าการหมุนผู้ค้าการหมุนที่การจ่ายแบบนี้อันนั้นที่การเข้าไปเด็ดเลยก็จะรู้ถ้าจีดูเลยจะต้องจีดูก็ยังอะไรเพราะว่ามีผิวหนาไอ้เด็กมาตัวเส้นก้าวมาตัวเราสโลว์อะไรลุยง่ายสุดชัวร์เคลียร์ตัวเราไม่อะไรเคลียร์อุ้ยเว้ยเดียวจะลาสิแต่เช่นดินเนี่ยเช่นดินเนี่ยมาลุยยังใครดินเนี่ยฮะเลยสิบีสังตัวขาดเดียวสิเนี่ยดินเนี่ยตัวกูว่า ยามาสุดท้ายก็เช่นเดียวกันเช่นเดียวกันมาแต่ยังนั่นก็ยังจะพูดเนี่ยไปเปลี่ยนเปลี่ยนเนี่ยพี่บิดอ่ะยังใครมีเนี่ยมาโรจำพัฒนาเรียนเยี่ยงสูบีเนี่ยมีเช่นนี้เรื่องเนี่ยยังไงที่ยังเทตั้งเองอะไรกูว่าตัวเนี่ยชาติอะไรบ้างเนี่ยไอ้เช่นนี้อยู่ในปัจจุบันอ่ะยังใครที่ตากันมาสนาเรื่องอ่ะคุณรู้มาเช็คอยู่เปล่าสูบีบ้างเลยสุดท้ายก็เลยตัวมาเยอะเลยอันน่ะป่าวว่าจะโน้ตจะขันเดียร์ลุ่มหัวกูว่า อาจารย์ดีเนี่ยจะดีว่าอ่ะดีมาดูอนาคตเรื่องหาชีวิตหาดีชีวิตเลยลูกจะนั่งรู้เทียนเอาเลยจะนั่งรู้ดีประมาณดีมาสิอนาคตโอ้โหเราเราชีวิตเลยจะได้ชีวิตได้ยังมีสุขสันต์อะไรจะนั่งรู้ยังน่าจะรักอยู่อ่ะคุณว่าเสด็จวันไหนอะไรปุ๋ยชุบสูบไปชีวิตปีเราที่จะทำนี่บอกยังรู้อะไรอ่ะเอาไอ้สูบบ้านยังบาร์กันดีดีอาจารย์เทพไปอยู่ไปเจ้าเลยอ่ะคุณเสด็จบาร์บาร์ลาบิสันนับไปกูเจ้าเลยไหมลิ ตอนนี้ดูมาแล้วเนี่ยดีนะดีที่ได้คะแนนมาบ้ามาชิวเลยตอนนี้มาจังก็สุดแล้วเลยก็ไม่ใช่เด็กเองจะใครเดียวตีนเสียงอะไรปุ่นยิ่งกว่าลาบลาตัวดีจะใครเดียวลงช่วยกูแต่แกจะเอาอยู่เช่นนี้ตลอดสุดเลยตัวประมาณนี้มาชิวเลยตัวรู้ยังรู้อยู่กูนะตัวต้องการไปเรื่อยๆจะอยู่จะใครเดียวก็ที่ตั้งกว่าไปเจอแต่เนี่ยจะตัวก็ต้องจะจังหวะมาชิวอยู่เช่นนี้เลยส่วนใหญ่เสียงมันเปลี่ยนเลยก็เลยเปลี่ยนไปบ้างค่ะ ถ้ากูอยากเชื่อสักคนหนึ่งเลยก็ไปดูดูดูแค่ไหนเท่าแข็งเลยอันนั้นที่บ้านที่อาณาญาลาจิงมาโรอันนี้เนี่ยมีปีเลยตัวเล็กเนี่ยลูกไปดูดูดูก็จีจีมามาเหนียวเล่นกันจ้าไปแต่ไม่อารมณ์จานี่ตีนี่จ้าเลยได้อันนี้สุยาอาณาญาลาล่ะนั่นเนี่ยนี่บ้าสิลาจิงที่ตอนนั้นตอนนี้จานี่อาเซ่เอ็งจะงูไม่อยากดูดูเลยตีนี่ชีสิเนี่ยเพี้ยนเลยเจนี่มาเชียงงูวิเศษก็เชื่อมีที่ตากัน ช่วยจันดาฟาวเดชันที่ทางดูมันนำไปเลยสิสุยาบอกเบี้ยจันเนสการ์ดที่ดูบ้าที่มารู้ยี่มันยังไงอันนี้ยิ่งใช้ชีเนียคุณจะที่เรียนเช็คกับวิววาวาชีเนียตัวเราจะรู้ยังไงบอกอาสวัสดิการเลยยิ่งใช้พอสมมุติจะวิ่งดูตัวนี้เป็นอะไรชุดชาวมุสลิมนี่คุณจะเข้าใจหรอที่อาสวัสดิ์เนี่ยที่ตั้งมาดูกูเว้ยเจ้าเดือดร้อนแล้วตั้งมาดู ประกาศเป็นยติวิโรจน์ลูกจำพ่อเป็นในปีทุกประการนี้ยติวิโรจน์ลูกสองตัวผู้ยันเจริญรู้เลยรู้จะมาลงเงินเนี่ยพอพอไปรู้แล้วสุดรอที่ทองท่านสุจีเนี่ยคุณเลชีสุยาเรียที่ตั้งมาจอกูเนี่ยเลี้ยงมาอยู่เนี่ยชินีชีวิตสุขสันต์รู้ประการนี้วิโรผู้เจ้าจะเล่นในต่างวันไรจะบ่เนาะเอลุมิวชินีชินีอุมาอย่างงงใจองค์จิตจุกุเรงาเอลุมิวในโลกแห่งตัวนี้ จำารู้ปิดเชื่อมาแล้วไปอาจจะไปช่องนี้ยังใช่ไหมก็เช่นปีนี้มาสุดท้ายนี้ก็ไปช่องนี้หูแล้วดูได้ค่อยดีหูแล้วมาสุดท้ายก็ปิดปีนี้ทีนี้ก็เช่นปีนี้วันที่ชกก็ตัวคงมาไม่เจอหูที่หูเช่นนี้ใช่ไหมอาจจะมาลุแล้วชีสุยากาที่เมื่อไงไงเนี่ยปีประกาศช่วงนี้ผู้ใหญ่ด้วยลูกสองตัวเลยเข้ามายิ่งเช่นพอสมมุติลูกสองตัวเลยเข้ามาสุดท้ายก็ยัดตีเราไปเนี่ยปีจูบก็ยัดตีเราพิเศษตัวผู้ใหญ่ด้วยลูกเลยเราจะมาต้องตัดเชื่อ
WFP အပါအဝင် နိုင်ငံတကာအကူအညီပေးရေးအေဂျင်စီတွေက ကချင်စီဘေးရှောင်ဒုက္ခသည်တွေအတွက်ဆန်ကိုအဓိကထားလို့စာနယ်ရိပ်ခါတွေထောက်ပံ့ခဲ့ပေမဲ့ 2016 ခုနှစ်ကစပြီး WFP ဟာအကြောင်းမျိုးမျိုးကြောင့်
San Yika Sa, Nguidahu, Bianle Taupan Lavare. Hello, Bianle Taupan Lare Kama, Yashi, Nguidaha, Mangui, Tanganana, Shidamalu, the Nidacha, Myanmar, Gongzin Nong Jama, Tokade, Sawan Yiha, Kake the Tech Kake Lavare. Guni Lugane, Lucian Rishinibime, Lambda said the Ye Kake Jan, Ludala Mayota, Apin, Yika Taupanarego, Dasi Kayare Kamaro, a chainidiga, so that has so dobarore. ကုလသမဂ္ဂအပါအဝင်ပြည်တွင်းပြပအဖွဲ့အစည်းဒီဒီကအဲ့လိုရှေ့ကြနေတဲ့ပြည်တွင်းပြပခါတွေအတွင်းမှာဒုက္ခအမျိုးမျိုးနဲ့ရင်ဆိုင်နေရတဲ့ရွှေ့ပြောင်းနေထိုင်ရသူတွေယောဂဝေဒနာနဲ့ပြဿနာအမျိုးမျိုးကိုခံစားနေရတဲ့အမျိုးသမီးတွေနဲ့အနာဂတ်ပျောက်နေရတဲ့ကလေးတွေရေးကိုထောက်ပြပြီးတိုက်ပွဲတွေရက်ဆိုင်ဖို့အကြံပြုချက်တွေပေးခဲ့ပေးစေပါမယ်ဆက်ရတားကောင်ပြည်သူလူထုကိုယ်အင်က
ောင်းကိုတော့ RFA ဝိုင်းတို့တို့ခတ်မှစူးစီးတင်ပြခဲ့တာပါအခုဆက်လက်ပြီးတော့ရှေးဝါရောင်တော်လှန်ရေး12ပြည့်အထူးစီစဉ်ကိုတင်ဆက်ပါမယ်ကျွန်မနဲ့အတူမတင်းတီရီတို့ကတင်ပြပေးမှာပါရှင်ဒီနေ့မှာတော့ရန်ကုန်ကမာရွတ်လဲထဲမှာပေါ်ပေါက်ခဲ့တဲ့ဆန္ဒပြပွဲနဲ့ပတ်သက်လို့ဖန်ဆီးမှုတွေအကြောင်းကိုတင်ပြမှာပါဟုတ်ပါရဲ့ရှင်2008ခုနှစ်ဩဂုတ်လ28ရက်နေ့ကလဲတန်းဆန္ဒပြပွဲမှာပါဝင်ခဲ့တဲ့သူတွေကိုအကြမ်းဖက်ဖြိုခွင်းပြီးတော့လူ10ဦးကိုဖမ်းဆီးခဲ့ပါတယ်။နောက်တနေ့ညမှာတော့နေအိမ်တွေကိုဝင်ရောက်စီးနှင်ပြီးတော့ဖမ်းဆီးခဲ့တာပါ။ဩဂုတ်လ29ရက်နေ့ကနေအိမ်တွေမှာဝင်ရောက်စီးနှင်ပြီးဖမ်းဆီးခံရသူလဲ30နဲ့40ကြားရှိခဲ့ပါတယ်။အဲ့ဒီနေ့ကဖမ်းဆီးမှုအခြေအနေကိုမျက်မြင်တဦးကလည်း RFA ကိုခုလိုပြောပြခဲ့ပါတယ်ရှင်။ဟုတ်သိန်းချောင်းဖမ်းတာသိန်းချောင်းဖမ်းတာသူတို့တက်စီကမှာတက်စီစိမ့်နေဆိုရင်လည်းသူကအဲ့ဒီလက်ရှိကျွန်တော်တို့ကကြာလဲရန်တန်းခိုင်ရပါလားဦးအဲ့ဒီရကောက်ကတန်းခိုင်ရပါလားသူတို့စိမ့်နေတယ်မှန်တာကဘုန်းတော်ဖတ်တာလားတယောက်50ကျော်50လောက်ရှိမယ်နော်ကျွန်တော်လိုင်းသား16ရက်ကောက်ကရဲ16ရက်ကောက်ကရဲနောက်ကဘာတာရဲအဲ့ကောင်လေးတွေပါလားဇာကတော့ဩဂုတ်လ29ရက်နေ့ကရန်ကုန်မြို့မှာညဘက်စီးနှင်းဖမ်းဆီးမှုတွေအကြောင်းရွှေဝါရောင်တော်လှန်ရေး10နှစ်ပြည့်နှစ်ပတ်လည်အထူးအစီအစဉ်ဖြစ်ပြန်လည်ကောင်းနှုတ်တင်ပြခဲ့တာပါရှင်လွတ်လပ်တဲ့အာရှတန် RFA ရဆက်လက်ပြီးတော့အတန်းလှည့်နေပါတယ်ကဲမသိရင်အခုတော့အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့လူမှုစည်းဝါးကျင်းပမြင့်အစီအစဉ်ကိုတင်ဆက်ပေးရအောင်နော်ဟုတ်ကဲ့ပါရှင်ပြမဆောင်မလွင်ရှင်ဦးမျိုးလွင်အပတ်စဉ်တင်ပြနေတာပါအခုတမတ်မှာတော့1982ခုနှစ်နိုင်ငံသားဥပဒေနဲ့ရခိုင်ပြည်နယ်မောင်တော်ခရိုင်အကြမ်းဖက်မှုခြေနေတွေကြောင်းဆွေးနွေးထားပါတယ် RFA ဝိုင်းတော်သားဦးတင်အောင်ခိုင်ဖတ်ကြားထားပါတယ်ရှင်ပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ကလက်မှတ်ကအထွေထွေအတွင်းမှုချုပ်ဟောင်းမစ္စတာကော်ဖီအာနန်ဦးဆောင်တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်အဖွဲ့ဟာသူတို့ပြုစုထားတဲ့အပြစ်သက်အစီရင်ခံစာနဲ့ပတ်သက်ပြီးတရင်းစာရှင်းလင်းပွဲတစ်ခုရန်ကုန်မှာလုပ်ခဲ့ပါတယ်။ဒီမတိုင်ခင်ကတော့အစီရင်ခံစာကိုနိုင်ငံတော်သမ္မတနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လွင်တို့စီကိုမစ္စတာကော်ဖီအာနန်ကိုယ်တိုင်ပြည့်ရခဲ့ပြီးပါပြီ။ဒီအစီရင်ခံစာထဲမှာရခိုင်ပြည်နယ်ရေရှည်တည်ငြိမ်အေးချမ်းရေးစီးပွားဖွံ့ဖြိုးတိုးတက်ရေးနဲ့ရခိုင်ပြည်နယ်အတွင်းရှိသူအလုံးအတွက်ကောင်းမွန်တဲ့လမ်းကြောင်းတရက်ပေါ်ဆောင်နိုင်ရေးအကြံပြုတင်ပြထားတာတွေ့ရပါတယ်။ဒီထဲမှာအဓိကလည်းကြအရေးလက်ကြည့်တဲ့အချက်တစ်ခုကတော့1982ခုနှစ်မြန်မာနိုင်ငံသားဥပဒေကိုပြန်လည်သုံးသပ်ရေးကိစ္စလည်းအပါအဝင်ဖြစ်ပါတယ်။အစီရင်ခံစာထဲမှာ1982ခုနှစ်မြန်မာနိုင်ငံသားဥပဒေနဲ့ပတ်သက်ပြီးနိုင်ငံတကာစံနှုန်းတွေကလေးငယ်အခွင့်အရေးဆိုင်ရာ convention ရဲ့ပုံမှန်98နဲ့မြန်မာနိုင်ငံပါဝင်လက်မှတ်ရေးထိုးထားတဲ့နိုင်ငံတကာစာချုပ်တွေနဲ့ချိန်ပြီးညှိဖို့နိုင်ငံသားဖြစ်မှုနဲ့ပတ်သက်ပြီးကွဲပြားတဲ့အမျိုးအစားတွေနဲ့ခွဲခြားသတ်မှတ်ထားတာတွေကိုပယ်ဖျက်ပေးဖို့အပါအဝင်ဥပဒေပြုခြင်းကိုအကောင်းဆုံးစံနှုန်းတွေလှုပ်ထုံးလုံနေနေနဲ့ကန့်ညီအောင်ဆောင်ရွက်ဖို့လူပုဂ္ဂိုလ်တဦးတယောက်ကိုနိုင်ငံသားအဖြစ်ကနေပယ်ဖျက်လိုက်တာကြောင့်နိုင်ငံမဲ့ဖြစ်သွားတဲ့အခြေအနေရောက်အောင်မပြုလုပ်ဖို့နိုင်ငံသားအဖြစ်ရုပ်သိမ်းခဲ့သူတွေကိုလည်းနိုင်ငံမဲ့ဖြစ်မသွားဖို့အတွက်ပြန်လည်လျှောက်ထားခွင့်ပြုဖို့မြန်မာနိုင်ငံမှာကာလကြာရှည်နေထိုင်ခဲ့သူတွေအတွက်နိုင်ငံမဲ့မဖြစ်စေရေးအတွက်ပြုနိုင်ငံသားအဖြစ်လျှောက်ထားနိုင်မဲ့ပြဋ္ဌာန်းချက်တွေသတ်မှတ်ပေးဖို့လက်ရှိနိုင်ငံသားဖြစ်မှုတိုင်းရင်းသားလူမျိုးစုဖြစ်မှုဆက်နွယ်နေတာတွေကိုပြန်ပြီးစမ်းစစ်ဖို့စတဲ့အချက်တွေကိုထည့်သွင်းစဉ်းစားပါဆိုပြီးအကြံပေးထားတာတွေ့ရပါတယ်။မစ္စတာကော်ဖီအာနန်ကော်မရှင်ကအဲ့လိုအကြံပေးထားသလိုလက်ရှိ1982ခုနှစ်မြန်မာနိုင်ငံသားဥပဒေကရောဘယ်လိုမျိုးပါလဲ။ဥပဒေကိုပြန်သုံးသပ်တာမလို့ပဲလက်ရှိဥပဒေအတိုင်းစစ်ဆေးလိုက်ရင်ရခိုင်ပြည်နယ်အခြေအနေ
ဘလို့ဖြစ်လာနိုင်မလဲစတာတွေကိုလေ့လာဆွေးနွေးကြည့်အောင်ပါရှိဒီနေ့1982ခုနှစ်မြန်မာနိုင်ငံသားဥပဒေအခန်းနှစ်နိုင်ငံသားဖြစ်ခြင်းမှာအခုလိုဖော်ပြတာပါတယ်။ဥပမာ3နိုင်ငံတော်တွင်ပါဝင်သောနေမည်တစ်ခုခု၌မြန်မာတက္ကရာ1185ခုနှစ်ခရစ်တက္ကရာ1823ခုနှစ်မတိုင်မီကာလမှစ၍ပင်ရင်းနိုင်ငံဖြစ်အမြဲနေထိုင်ခဲ့သောကချင်ကယားကရင်ချင်းပမာမွန်ရခိုင်ရှမ်းစတဲ့တိုင်းရင်းသားများနဲ့မျိုးနွယ်စုများသည်မြန်မာနိုင်ငံသားဖြစ်သည်ပုံမှန်လေးမိမိမျိုးနွယ်စုသည်တိုင်းရင်းသားဖြစ်သည်မဖြစ်သည်ကိုနိုင်ငံတော်ကောင်စီကဆုံးဖြတ်နိုင်သည်တိုင်းရင်းသားသည်လည်းကောင်းတိုင်းရင်းသားမိဘနှစ်ပါးမှမွေးဖွားသူတိုင်းသည်လည်းကောင်းမွေးရပါနိုင်ငံသားဖြစ်သည်ဆိုပြီးဖော်ပြထားပါတယ်ပုံမှန်ခုနှစ်မှာတော့ဘသူတွေဟာနိုင်ငံသားဖြစ်တယ်လဲဆိုတာဖော်ပြထားပါတယ်အဲ့ဒီမှာနိုင်ငံသားမိဘနှစ်ပါးကမွေးဖွားလာသူတွေနိုင်ငံသားနဲ့ဧည့်နိုင်ငံသားနိုင်ငံသားနဲ့နိုင်ငံသားပြုခွင့်ရသူမိဘနှစ်ပါးကမွေးဖွားလာသူတွေဧည့်နိုင်ငံသားနဲ့နိုင်ငံသားပြုခွင့်ရသူတွေရဲ့နောက်ပိုင်းမျိုးဆက်တွေဟာလည်းနိုင်ငံသားဖြစ်နိုင်တယ်ဆိုပြီးပြဋ္ဌာန်းထားပါတယ်ဒီနေရာမှာနိုင်ငံသားဖြစ်မှုနဲ့ပတ်သက်ရင်တည်ဆဲဥပဒေမှာနိုင်ငံသားအဲ့နိုင်ငံသားနဲ့နိုင်ငံသားပြုခွင့်ရသူအမျိုးအစား၃မျိုးရှိနေတယ်ဆိုပြီးထင်မှတ်မှားနိုင်ပါတယ်တကယ်တော့အဲ့ဒီ၃မျိုးထဲမှာအဲ့နိုင်ငံသားနဲ့နိုင်ငံသားပြုခွင့်ရသူဆိုတာ1948ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံသားဥပဒေနှစ်ခုအရပါလာတာဖြစ်ပြီးအဲ့ဒီအချိန်တုန်းကသတ်မှတ်ထားပြီးသူတွေကိုဆက်ပြီးအတိအမှတ်ပြုတာဖြစ်ပါတယ်လက်ရှိအတိဖြစ်နေစေ1982ခုနှစ်ဥပဒေမှာတော့ဘသူတစုံတစ်ယောက်ကိုမှအဲ့နိုင်ငံသားနိုင်ငံသားပြုခွင့်ရသူအဖြစ်ထပ်ပြီးသတ်မှတ်ပေးမဲ့ပြဋ္ဌာန်းချက်တစုံတရာပါလာတာမတွေ့ရတော့ပါဘူးအဓိပ္ပာယ်ကတော့လူတစ်ယောက်ကိုနိုင်ငံသားစစ်ဆေးလိုက်လို့ဥပဒေနဲ့ကန့်ညီပြီးနိုင်ငံသားဖြစ်ရင်မဖြစ်ရင်အဲ့ဒီလူဟာနိုင်ငံသားမဟုတ်သူနိုင်ငံသားဒါမှမဟုတ်ခိုးဝင်သူတစ်ခုဖြစ်ဖို့ပဲရှိပါတယ်နိုင်ငံသားဖြစ်မဖြစ်စစ်ဆေးရမှာလူတစ်ယောက်ဟာတိုင်းရင်းသားမိဘနှစ်ပါးကမွေးဖွားသူဟုတ်ရင်ဟုတ်မဟုတ်ရင်သူ့ရဲ့အဆင့်ဆန့်သောဆွေမျိုးတွေဟာမြန်မာနိုင်ငံကိုနယ်ချက်အင်္ဂလိပ်တွေဝင်ရောက်တိုက်ခတ်သိမ်းပိုက်တာမလုပ်သေးတဲ့1823ခုမတိုင်ခင်ကတည်းကအခြေချနေထိုင်ခဲ့ကြောင်းသက်သေပြနိုင်ရမယ့်သဘောဖြစ်ပါတယ်။လက်ရှိရခိုင်ပြည်နယ်မှာဖြစ်နေတဲ့ပြဿနာဟာဒီပြဿနာပါပဲ။အရင်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီမဆလအစိုးရခေတ်က1982ခုနှစ်မှာအရင်1948ခုဥပဒေကိုဖျက်သိမ်းပြီးမြန်မာနိုင်ငံသားဥပဒေစစ်ကိုပြဋ္ဌာန်းပါတယ်။အဲ့ဒီပြဋ္ဌာန်းချက်အရရခိုင်ပြည်နယ်ကမွတ်စလင်အားလုံးလူလူလောက်နိုင်ငံသားအဖြစ်ပေးလို့မရတော့ပါဘူး။ဒီမတိုင်ခင်တုန်းက1948ဥပဒေအရဧည့်နိုင်ငံသားတွေနိုင်ငံသားပြုခွင့်ရသူတွေကတော့နောက်ပိုင်းသူတို့မျိုးဆက်တွေနိုင်ငံသားဖြစ်ခွင့်ရကြပါတယ်။ဒါပေမဲ့အများစုဖြစ်တဲ့90ရာခိုင်နှုန်းကျော်ဟာ1982ခုနှစ်ဥပဒေအရနိုင်ငံသားမဖြစ်နိုင်ကြပါဘူး။ဒီလိုနဲ့ရှင်းလို့မရတဲ့အခြေအနေအောက်မှာ1988ခုနှစ်နောက်ပိုင်းကစအာဏာသိမ်းတက်လာတဲ့စစ်အစိုးရဟာဝိုက်ကတ်လို့ခေါ်တဲ့ယာယီတပ်သေးကံလက်မှတ်တွေကိုတီထွင်ထုတ်ပေးခဲ့ပါတယ်။အဲ့ဒီကတ်တွေဟာယာယီအတွက်ဖြစ်ပြီးအချိန်သိမ်းမကြာခင်နိုင်ငံသားစီစစ်ပေးဖို့ဖြစ်ပါတယ်။ဒါပေမဲ့လည်းစထုတ်ပေးတာကနေနောက်25နှစ်ကျော်ကြာတဲ့အထိနိုင်ငံသားစီစစ်တာလုပ်မင်းနိုင်မယ်လွတ်တော်တွင်အငင်းပွားမှုတွေဖြစ်ပြီးဝိုက်ကတ်ရုပ်သိမ်းရတဲ့အခြေအနေအထိစိုက်သွားခဲ့ပါတယ်။အဲ့ဒါလိုရုပ်သိမ်းတဲ့ချိန်ဝိုက်ကတ်ကင်ထားသူ9သိန်း8သိန်းလောက်ရှိပြီးအများစုကရခိုင်ပြည်နယ်ကမွတ်စလင်တွေပါ။အခုရခိုင်ပြည်နယ်ကနောက်ဆုံးအခြေအနေကိုပြန်ပြီးကြည့်မယ်ဆိုရင်အစိုးရကဝိုက်ကတ်ကိုအတင်းအကျပ်ပြန်အပ်ခိုင်းပြီးနောက်ထပ်ယာယီကတ်တစ်ခုထုတ်ပေးဖို့လုပ်ပါတယ်။အဲ့ဒီကတ်ယာပြီးသူတွေကို1982ခုနှစ်ဥပဒေနဲ့နိုင်ငံသားစီစစ်မယ်လို့ဆိုပါတယ်။နိုင်ငံသားမဖြစ်သူတွေဟာခိုးဝင်သူဖြစ်သတ်မှတ်ခံရနိုင်ပြီးနောက်ပိုင်းဒုက္ခသည်စခန်းတွေလိုမျိုးကိုရောက်သွားနိုင်တဲ့အခြေအနေရှိပါတယ်။ဒါကိုမောင်းတော့ခေမက်ကမွတ်စလင်တွေကသိကြပုံပေါ်ပါတယ်။ဒါကြောင့်သူတို့ဟာနောက်ပိုင်းအစိုးရကထုတ်ပေးတဲ့ကတ်အစ်စ်ကိုလက်မခံသဘိမောက်ထားကြပါတယ်။လုံးလဲမလုပ်ကြတော့ပါဘူး။အဲ့ဒါလိုတက်သေးကန်ကတ်တွေမလုပ်ကြတဲ့အတွက်ရေလုံငန်း၊ကုန်သွယ်ရေးလုပ်ငန်းနဲ့အခြားလုပ်ကင်ကွင်းလုပ်ငန်းတွေဆုံးရှုံးကြရတယ်လို့တနေရာကနေတနေရာခီးသွားလာရေးကိစ္စတွေမှာလည်းအရင်တုန်းကထက်ပိုပြီးခက်ခဲသွားစေပါတယ်။အကျိုးဆက်ကတော့အစိုးရအချမ်းပဲသမားတွေရဲ့စီးရုံတာခံရပြီးအချမ်းပဲသမားဖြစ်သွားစေတာဩဂုတ်လ25ရက်နေ့ကအချမ်းပဲတိုက်ခိုက်မှုကိုကြည့်ရင်သိနိုင်ပါတယ်။ဒီအတွက်ရခိုင်ပြည်နယ်ကပြည်ပကပြဿနာကိုဖြေရှင်းရမှာအစိုးရတင်မကတက်မတော်နဲ့ရခိုင်တိုင်းရင်းသားတွေဘက်ကပါမစ္စတာကိုဖီအာနန်အစိုးရကစားပါ1982ခုနှစ်ဥပဒေကိုအလေးနဲ့ပြန်ပြီးသုံးသပ်စစ်မှာကြောင်းတင်ပြလိုက်ရပါတယ်
ရုပ်တဲ့အစားသားRFA ရဆက်လက်ပြီးတော့အသံလွှင့်နေပါတယ်ခုဆက်လက်ပြီးလွန်ဆောင်မှုစီစဉ်တဲ့ကရင်တိုင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်မှာဖြစ်ပါတယ်တရင်ကနမှာပြည်သူလူထုတွေအတွက်တရင်အချက်လက်ရရှိမှုပို့ပြီးတော့အားကောင်းလာစေဖို့ကရင်ယူဘဟုကော်မတီအစည်းအဝေးကဆုံးဖြတ်တဲ့တရင်ပြည်တွင်းလက်စားကြောင်းသားလူငယ်နှိမ့်ရဖလေပွဲကျင်းပတဲ့တရင်တွေကိုကြားမှာဖြစ်ပါတယ်တရင်နေ့ပြီးမှာတော့
Bologi padungna da hukuwa osuo klesiwe kuwa de lodmiya RFA udoglu dua ta so ta ta kle dodgoi miwe gnyo ta so le siwolo ukudugna bawdiki padungna da phusiyo lodgoi ta so kho ti diplomi we kenyu gnyo doglu so phugra ta ga reglu do tauba ra lo we glu kama su thawe ta ga so le kuoba ra lo niwe tipuko bo gamla ta phale ta ga glu ame to wone Sotte palawe phe lokhata we glu ta phu bula kenyu gnyo doglu so phugra nerwa ta khekhi Udo solat tu tema kali lah. Bawa berbau muda ni minali kado ni. Tak kesal atau buat walau awak kado pokok ni minali awak media. Di depan segera kiri dom putihnya walau tabat tu mule awak tak kesal tni terpan ni uar dah. Udah le tak kesal ti pasi ko mule awak uro liro paplan putihnya uro aro. Tabok kune mule awak berkin kenyal sebab gram mule awak bapa macuro magiro mule petas atau buat walau ni bapa aro awak ber. Nogi no dua di depan. Udah le kepa kuro awak macuro walau aro awak ram berkenyal sebab gram atau kuda game. ละทับผู้บลวยผู้นี้ตบตะตะโกเวคาละเกเฮตามาละกะมาเวติตะพาดอลอสรตาละทากะซอเวกลุตะกะพานี้กะมาอ้าถอเวกวยลิโลเอฟเอ็นอันเดเนตะพาละกอริตะพาสุสุดอฮุทะมาเวทอกิเวเวดีวามาตะพุตะพาละอลอฮุตะพานี้เนาะเคยริคองเกรตะอุพูพัดดุติสิฮูวะรัววะวีละคีลอคะตะทากะระกุรุเวกลุอีมาเวตะอุพูอโซดะตะบลอเปกะญอกอเซพาอังกอเรติเบทาตะลอบุเปลาออกุติสีนิตอดุติสิขอตอนีดอเคยริกะญอนดอกลุซะพุกุรุอันเนรตะเคคีปุโรสอลาทอฮุดอเวดีวามาตะพุติตะพาเคละเ
Dora so kiplo flor koni niwe. Kinyo jo podo tasala ola kotote kopyo kosa ba ko ba khede go puti de pha ko khotu puti de pha do kinyo tasala kinyo ko se puti de pha nitwa we ti de pha kana ba atho de ko kha ta te de ko chi ru ko de do tamuta khu atalekle ini kinyo jo po wa bla se guru ksng reclaimer niwe jo po do tasata hiko hino lo ta da ti ba twe do to ko kha Takubakuti, Kukanisado, Chirukote, Talitakutil Palo. Love Hedora, you etching the blonde name. Tali Tivia Love, Boeda, Tubata, Sadi, Papi, Coinola, that is funny. A Ridubam Nukula, me Odega, Kata, do the water when it, but Nibala, that Arilumulo, that Tigalep Tatini, but the thing about Love Hair, Tobata Blonde, the Pina, Bada Picoinola, that could have been about that. The doctor of all Dominic Tasadi Bani, to meet Helatibo was a walk over the Gola. Tasadi Bani Heladalo Ato, Hetipolo Dario Mualota, Acobino, the Pimule of the Gallo, the Narawini, Pogatego Bacaro, Tatilota, Melodica, Gatego Bara, Chivico, Itaguaguzi Bacaro, Niso, one in Yoba, Melone, Gaycoin, all of that, the Gata, he could pan it in Yoba. I really work canino, Tasadi Pani, Mule to Gallo, the Narawini, Gaycoin, all of that one, eh? ถ้าในตาชมมูดินาตูบาดูเลยเหตุการณ์มาลูบันเนี่ยดูเลยนี่ได้พูดตลอดเลยที่การเราดูการเนี่ยตาชมมูอูโรเราจะให้กูให้พันเอ็ดพันเออาร์โรเวด้าเลยที่การเราดูการถ้าเกิดพันเอ็ดชิโกวันนี้เป็นไม่มานี่กูวิ่งเลยที่คาเล่แล้วจะเจอปอดอ่ะที่ข้อหินอลูดาดาจีแล้วตัวตัวกูเนี่ยเจอจุดต่อแต่เจอตัวกบขาดอ่ะทุกข้อค่ะแค่เอ็นยูคุณยอดดอกลิสเซอร์พูกระดอกกบยอบิดอ่ะมาเว Tamuta Kratani, that's a Japaku Bagodo, Sumenya, Tamuta Kratanek Lei, Tupuda Tasadapa, Aredo Teleni, that's a Golo.
ลกยอกเสียปูเนแต่ตัวเตะตะกอเวตะกอคันกะญาตะกุบากุเตอะดาเลกเลดอตะตะตะดอกุญโญจุโพตะสะตะพาลอบะกอบะเคเดกวะปูตะพาดอกุญโญกอเสียปูตะพานิลอชิวกอกะปะละเฮมาเซเวบะกอบะเคยวอตะพาชิเวดาลอตะมุตะคือเฮอโอทอเวดาลิลอกอบะยอปูลินิลอ ကညကောဆက်ဖာအဂိုရီခတ်တော်လောအကမူဒဲကဝဘူးခေါပလိုလာဒဒုတယာဆက်ပတ်တဖာကေကေထောတာဟုန်နေတာအော်တာအော်တာတောက်စုခလီတာဆော့ဖ်ဝဲမဆက်တဖာဝန်နေတကောတာကေဟေအိုထဝဲအာဒိုနီလီအပုကွီနီလောမေတဝဟောကဝဘူးရင်ပိုင်ချောဝကျုံတော်တူမေတဝဟောကဝတဖာဘူးနေဒုခေအီတာဒုဆက်ပတ်တဖာကေထောတာခေါပလိုတီခေဘီအီထုဖာကရူအတုတော့တုခေါခေါ်ဆက်တော်ဘယောတုမှုတပဖို့တဖာဟုလူဖို့တဝဖို့တဖာပူဝဲတုမူလဲပါတော့ဘ
เลือดถ้าพ่อออดีออดาอวุณีนิลันตาสุขะอุดอเวติอวุติมูลละก็พ่อดาอวุศิกะตะโกตะเคอุทวะอวินีอวุติอัตวะลอนิพวะลอกุมุยเดกวะสรอดาปะพลาตุฮินอวิเคลอเวตะกะทูเบลอปะกะยอนอวิเคลอเวเยกะทูเยกะยาเบลอ Mila tadu separate pahai utaga daki huni, hiku atau daki yang beda, panawi yang ia kakak. Hentu lo tu kelihatan atau rasu kotor buila. Sawa esile ami bata sabu dengan tebawe, ada bayu bangunnya, anak asa awal di sekolah. Okey buba, tapi dalam kibu le. Apa tak kian orang tiarga, tapi review dengan review ya, jadi aku tebi ada dia mau dia. Pahai macam apa mana de? Sila cakap muka kuih. Lalu aku muda kau abu ini, buat tahu tidak pa? Heu atau ni bahasa, hiku todo panawi le, ahead dua tahu tidak pa awane? Kau beli apa bangun mana le? Tahu tidak pa ni? Tempat ni we miss romado. Bapa panawi ni abu kui datang pa we panawi nado atau lo ini, dia kau apa bangun mana tidak pa? Siwa si kalau, kalau aku muda kau abu dengan le me manteng joi. บากวาเทเวอโพสิน้วยกาดอเตบาสิกอหิโพคอปูอตาเวกอลออโพอโมอเลปุกุยอลอคิดีอีลอ
ตะกอนาเทโกเลโคโรโรจิโรบายเดบักปาพุกเกเนียเดโทยาโคโรโรจิโรบานะโมโบเลฮิบคอคาเดโอรามูเยเดเดโคดาดอคอมนาโอเยปูเจปูเจโรจิเรเดเฟตวงกะตวกอโรเจเนโอเฟลอเรติเมนกุจิกุลอกซิเลเดโพราดาจิเตเนเดกิราลาเนกิราลาเซมัมบาลาติวาอูราอูราเฮยามิโอเลเฮยามิเยเนเอชอกิเรดวาลีอามะฮะลาเฟลอเรออลวาลีเรียลอวีดีดิลาจาลาเดกุเยกนาดาเซียลาทาวเยเมเมชาติดาเมเมชาติเฟมูติเน นี่ขอละคาคาเลเดเยลาเดเมเมเลบดูรวาเลเดพยาเมเซบาลาคิราวะนี่ค่ะเดคิยาร์บัวเลโอเลบิยาเดดายาลาดาลาบกิบัวเมเคเมบาโดบาเทรปาเดวดีโฮมอดีดาบาลาคิรบาลาคิเลโลวะดาเลคาเรเฮโกเรเดเมกุเดกาเซโอเดมาพยาลาเลเลเดโลบาโคอะรมาพยาโลเลกาเดเมเลบกุบัวโกเทเตซาโรเปคิโรดิชิคุนิลาซัมเทมบะบุเนปะโดอตุทุกขะกะซะบีจีเอฟ ဒီကေပီအထုပတ်တပါအတ္တဒုအခုဘလောအကူမွေးတဲ့ဘဝဖူလာအိုဖဲခေါ်တော်ပူတပါအင်းနဲ့အဝတိအရောကေကဒါကေစုအနောက်ကစားတာဝဲအဒုတဝဘူပါစာလဲအဒုတဝကပါနေဟောလာမေဘုဒ္ဓဒုစပတ်တပါကဲထော်ဒီဝဲအခုကေကဒါကေတဘူဒီပါဒုမှုစာတနေညာအင်းနဲ့လော Dobwe ba dona da kufir, ba thala uba gnyo da gsoi, ba la himu dar komiwe ya samu, ba kwe da gsor komiwe ya sodu plosu do bo chulo. Dini hazo da gsole ba thala sirpai, alo miu lebuk ba bogi to'o, do si mea do shiro si da gsoni, wita su seklu baro, RFA gnyo klu dar dagle, pelote su nori, wa kho wa da kiye, kwi se lui kilke, putulo si da he kui paro, kwe musila, ติกเซคโลโรบาทอบุลอปุปางญอตักซอลอดวายกิเมวะดาปวยลอปุซอยซวาบาปวาดุงนาราโคโกอะเดลออโคดุงนาบาปุปางญอตักซอรพายยะฮุลอ ကျင်းတိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ခဲ့တာဖြစ်ပါတယ်။ This is Radio Free Asia. Is Radio Free Asia. This is Radio Free Asia.